ဒီဇင်ဘာတစီခေါ်သောခိထိုခိချီမေယကေလေဘအတကတောဟာလရေဒေါ်တဘလဘတူလာတူဒုကနာဘပပွားတဘတကဆော့ဖူကိုဘကဒကိုဗစ် -19 နဲ့လောဒေါ်ဆီလဘကဒေါ်မဂျေပရော့လောအော်ဒပွားထောဘလဂလိုတီနေပွားလေပပွားတဘအဂေါ်နဲ့လောတိုက်အီမီဝတဆီဆုတဲဆုအနော့ကောအနွေနဲ့လောဘဒိုနေဝဒကိုဗစ် -19 ကတိဒေါ်တဲ့ခွတ်တုကတဲ့ဘလောနဲ့လောပတမူလာကသိနေပဒိုနေဘာဖဲလင်ခဲလီနေလောပဒိုနေဝဒါဖိုင်ဇာအကသိဒေါ်တဒအခုတုကတဒဘလနေလောဒေါ်ကသိတဖိုက်ဤပစုအလေခွာဗဒါစကလေကဒေလပွာမာဒလတာအချူအကလေကသိတရတရမူတဖာလေပွာလေကွာထွေဝဒါလဘဝကိုဗစ် -19 လို့လို့တဖာနေလောဒေါ်လေခွာစေကောလေဒေါ်လေခဝဒလပွမတလရီဝူဘာခဒကစီအာတက်နီဆီယတကပနဲလောတာအချူအိုကလဝဲကလိုဗက်ဆင်နေခီခီခော EMTs လလင်ကာဖိုင်ဒေါ်ရက်စကျူတနွေညာအီဒေါ်ဝသေအိုအာထာစစ်ကော့ဒတပ်တစ်ဆဖကတဆစ်ကော့နဲလောပွလဒုနေဝဒကတိဒေါ်တဒအီလအကလာတကမေဝဒကက်တန်စကော့ဝီအဝဲမေဝဒါပွားလမဒါလေရေဝအုစုခလေပမာတာဖိုအနိအာနေတဲ့အနိသစီနေလောခိုင်ရအဝဲအော်ဒါပကလာဒေါ်အဝဲခဲတဲ့ပြဝဘခါဒကသိဒေါ်တဲ့ခိုင်ရအခွန်မြောလပပွား EMTs ဒီလဲနေလောကက်တန်စကော့ဝိပစီပြဝဒါလပွားမသိမိဥတဖတ်ဒေါ် EMTs တဖတ်နေအဝဲသိမိဒုနေဝဒါကသိဒေါ်တဒလီတနကင်းနေအဝသိကဆက်သူဝဒတတ်ဒေါ်တဒတာပေါ်တာလော့ PPE တဖာနေလောဒေါ်အဝဟေဟေဘာစစ်ကောဝဒလကမ္လတဖာနေကပတကဘမေဒေါ်ကသိဒေါ်တဒဤနေမီအိုဝဒလပဂောလီနေပကရမနေအနေလောမေယကေလေဘအတကတော W ဒိုမလစကော့ဒေါ် W စစ်ကောပွာလမတကောဒတဖာလတကွာထွေဝဒပစာတဖာဒေါ် EMT လာအတတော်ခိုးရမဲဒေါ်ကဲဝဒူရတဲ့ဘဒေါ်မပူဖလဲဝဒါပစာသမှုဒမဆဝဒါဘလော့ကဝပူဖဲပပွားတူပါဖဲပပွားတူပွေနေလောဒေါ်လဲသူတမဒါဆောက်ထော်လဲခိုးတိုလီလီနေမိကေကွာကဒိုင်နေလောအနေတော်လဲဖဲဘာမစကိုဒဝဒါလဲတCOVID-19 အတချာလောအကိုဗစ် -19 အတချာလောဘာယိုနေလောဖနေခနေတဥသဖနေခနေတဥသတတလောတိလောဆေဘာနေလောဒွန်ဒကဘတောဆေဝဒဝါစတဖာလအင်ဗီလက်စ်အပူဖနေခတတညစေကောဝဒလတချာတလောဘာယိုအင်းနေကပူဖလက်လသီပိုခောပူအဂွာဒေါ်ဒကဆနောကဆစေကောအနေလောအခုနေပတဘလဘသုဒောမနေလောလေတမတ်ကူတာတရလိုမူလစတဘလစကပပွားတဝကိုဗစ် -19 ကသီဒေါ်တဒတာပဟေကူဟေဖာတာကမီတီဒေါ်ပပွားတဝပမတ်ကူတာတဖလမတ်ကူတာတအိုဆူကလေဝဲကလိုလာအလာတဖတာကတော်ဝဒတနော်လဝဒကသီဒေါ်တဒီဂောနီလောတခဲလလေသဝဒဂေဘဘတမသကူရတဖဒခဲလလက်တာဖို့မီလို့သဂေဘဘဝဒနေလောလပတနောဖလောပတော်ဤနေကသိတော်တဲ့ဤနေပဟိလောဝဒချိုဝဒလပွားခီဂရူဤနေလောလတာဥသာခဲကနီဤလကသိဤဝဒလတာပပနောခါဝဖို့ခွဤနေလောဒောကတိစေဤနေဟက်တူကဒောဝဒလအဆုအခေဖဲနွေလအကဟဲဤနေလောဒောတောချူကလပ်ကနေတာဖက်စလော့ဖက်ဟဲပါပလာထောနေဝတာဂေတာကလိုအာထောဘခါဒေါ်ဂစီဒေါ်တဒေအီဒေါ်ဒဆုဖိုအီနေလောပစီဘလဘပွားဆဲဖိုတဖာဒေါ်ဘခုစင်ညာတဖာလဟခုခရဒေါ်ဘေအီလအဝဲသိမာဒဆူဆူကလေဒီဒေါ်လပကဒိုနေဝဒပတာပူဖလက်အဝလပကနေဝဒဂစီဒေါ်တဒေယောနေလောတအီမေဝဒတာပေါ်တလတခါလကဟဲဆုနေပွာလတသဒတွိကပတောဝနေလဒီတော်ဒစကော့တေဝအသုဘဟေကြီးဘဘကောကတဲ့လကဒုနေဝဒဝက်ဆင်တခိုင်အဆုလက်ခလေဖဲကသိတော်တဒအီအိုဝဒလအဝစီအဝနေလကတိတော်တဒအီလောကဒီတော်လပိုလတပူလအကတရပတိဆဝဒတာကပေါ်နေလ
ne da le a re do ga te ne kha i me we da po o de da le ta pu ne lo ni to ga si do ta de ta kha i ga le we da le kam le a wo ne ka stu re we da ta se ga to de ne lo le ka pe tu we da virus a ta ra lo a sa i ne lo ti ga do ha ga wa ta o chu o kle ပဒိုတဖသိညာဝဒလပတာဩသခကနိနေပကဘာပခဝဒတာချာဘကူဘာရနေကဘာဩဝဒလပတာပရှဖလာပူဒောတာချာတထရီနေကိုဩဒေဒပွားဒေအလိုက်နေလောကတူဝဒတူလနိအသောလကဟိနေလောလတာပသုပသအပူဘဟိကေဘဝကောကဒဲလကပသုပသဆက်ဩဒတပလောပဒောဒီတော့ကဒောတဒဝဒအနောကသသာဒောပလဲ့အော်ဒောပလဲ့နဲ့အော်တဖာဒောပပွားတဝပို့တဖာဒောပတာအချူအကလေအတဖိတမန်တရတက်တဖာနေလောပကဆက်ပပနော့ပခဒဝဒပတာဆက်ကလောဒပလဲ့ဖိကလပလဲ့တကလတဖာနေလောပပသကိုတကတပတကဘေမဲဩသစီဒပွာအဂုရာစာကတဟုခယောဒပလန်ဟီကလဒလပလန်ဟီပုတဖာဒသင်စုတလလပကောကဒက်တကဆူဆူဩဒတဆူတကမောဝဒလကပတူဝဒတဆာရလအတနိလပောဒတဆူတကမောလဘကမဆေဒပွာဂုကဖဲနီတပလေဤနိလမဟာကတပလပပဖလာထဝဲဒတလဘကမဆေဝဒတောဆမဆေဝဒပပွားတဝပူနဲ့ကလအဘိုနဲ့လားတာရီပါခဆေကဝဒတာဟေမဘူးလားဝဒဆွေနဲ့လားဘဟကဝပူတာအိုချူကလေပရက်ကလေဒါနာဝဒလတာလပကမဆဝဒတာအိုချူကလေနေမီဝဒပွားချလလိုပါဆွေနဲ့လားနော်တနေညာအင်းနဲ့ပွားလက်ခဲပါဖလာထော့ရှေပြဖလာနဲ့ဝတာကေတာကလိုတာအရေဒိုဘခလတာအိုချူကလေတပါနော်ဒါပူပလေအဝေါ်လပပွားတော်ပူနေဒေါ်တကွာဆွေဒါတာဥတခဆုညာလပတာဥတခကနေနေမေဝဒါရက်ဂရိုဝါ CEO ဒေါ်ဘရယ်ဟဲလ်ပပလချင်းနော်နေလောဝဒိုမန်လောလန်ဟဲဖေလောရက်ဂရိုဝါတေဝဒါလတာချာဟီခကနေအင်းနေဟီဟေဘဝဒါလဟေဂီဟေဘဝဒါလခိုင်ဝဘဝတာချာတော်ဝထောတာချာဟိနေဆာလဝဒါနေလောဆာထောဝဒါလတတ်တော်တဒဂတိဆာထောတာနေလောအဝတဆေကဝဒါလဘရယာဤမူလာဝဒါလအဝသိကဆေမဝဒါတတ်ကွေကာကနေဝဒါဝနေလောတနကေနေခိုင်အဝလောဘဝဒါလကမ္နတဖာလကမဘူးလောဝဒါသွိနေလာဒီတော်လကစားတော့မဝဒတက်ကွက်ကကဒါကေကစီဝဒအဝနဲ့လောခိုင်နေတသွိလဝမဘူးလဝတဖာနေတလလောဝဒဘာနေလောဘရယာဟေဝဒလပွာလကမဘူးလသွိခကနီဤနေလကစီကွာသာဖရီကိုဗစ်အန်တီဘော်ဒီနေလောဝဒမလောရက်လတုတမဆဘဝဒကောမီတဲ့အပူလပပတဘောကနေလောတဲ့အီမေဝဒတန်လပကွာစုကမိုဒီတော်လပကလမဘူလာပသိလတပါကောစီအလောနလကွာဘာဖဲ ncbb.org အပွားရသနေဒေါ်နစလနမီဖဲနေနေလောဖဲနေဘရာစကာကွန်မြူနတီဘလက်စ်ဘန့် ncbb.org နေလောအခုနေတနေညာရေးစစ်ကောပွားလက်ခဲပါဖလာထော့နေဝတာဂက်တာကလူအသောလအလောက်ခိကတဲနေဘာကာဒပဟုတ်ကဘဘူတာအချူအကလေအတရတက်လက်တဖန်နေမေဝဒာဒရက်စ်ဝက်စ် CHI စင်အလစ်ဘက်ဝပလောရှိနော်နေလားဒရက်စ်ဘက်တဝဒလအဝသေတာဥတာခကနေနေနေအဝသေဥဒတာဂီတာဘာဒိုမာလတနွေညာဘာကာဒကတိဒေါ်တဒေနေလားဒဘဝမာတာဖူအားကလက်တတနေဘာဒီဘာဝဒါကတိတော်တဲ့ဤပါနေအဝသိမူလာဝဒလကဒုနေဝဒနေလောကိုနေနွေလကဟဲ့ဤနေအဝသိမူလာဝဒလအဝသိအပွားမာတာဖို့နေကဒုနေဝဒကတိတော်တဲ့အားထောနေလောအဝသိသခုဒိုမဆေကောလဆာထောလသက်ကီဗီအလော်ခီဝီနေပွားချတ်ပွားဘဝကိုဗစ် 19 ဒါဆာနေတအားထောဝဒပါနေလောဒေါ်ဝတဲ့ဆေကောဝဒတာ
Stachaya da ota kaganine with it up it dama aradoma bamanile bamanukulene kaganine babatu da but that ucho cle adare tatle the panela da e eme veda tacha the draw honela over da lege wa uapadonela our kiganya veda bagoga dele kapa go over da lege pasu pasa lolo chocho da ve pe Christmas had to open in the Lord. The COVID 19 at that Sunday to the art of the year one in law. W Lord Doris dot W sick or rust, le through Pamath Gota Polar, prayer dot CHI Saint Elizabeth, le through Tamas, so it about Kapu play with at the Mokapu play with that a war dot possibly but. Do my love, the dama serda, but what the world puller, that's how the drug a door eeler the little couple by way in a law. Do that blue good door the blow lapwa, do that blue good door the blow lapwa go at the lap what the world punne loop or turret at that also clear. Where glue at that nail or the pat, do my red at the three pair, three door, quite well look that nail or. Let I a hone, my name reda, but tiba reda, lebata otha, heggy, torreda le, not to nod wa abone law. Thou to a clip when neta pes law per. I will get the atone wa dagi daglu de pae. Pair bagasuku that kubula lebata otha, heggy, torreda ne, da lebagaba thinya reda ne, but that otha kagane ine, baba reda sane, adi reda ne law. 90 at no to atalo bayone owe dadi le alwego le nui ka ike lo ta nui nui li ne lo. Ta yi ma ne weda pa no to no dwa le pepwa towe apu yi ne. COVID-19 atasara lo atha ne awe dadi ne lo. Ta chata troye se ma ne de weda pepwa towe po te pa. De peswe pe miyo te pa. Pese ko te pa. De pehi ko hi ko te pa. Nilo. That is at how that le the thought to let the sea hot though in Pella December a pune. My dear, where that but Hogwarts poor Pell Lincoln or Lancaster Hogwarts pune, but see where that le COVID 19 that's an over that yes, if you are Nilo. That email that Lucy the Mlagaya le the Gaya the sea who are by Hogwarts poor the where that le COVID 19 Nilo. Love what go at the leper water work cursor. Yet that a hoodo, hippo corporate pa, as a quarter pa, dope while air or the pa. Love while air where ye at that lepugula, that's how it nilo. Pad lopper, that old two clip when net da. Older boy pay ye, get debia at all what daggy daglo bachado, not to nod what the pa door, daggy daglo at all bachado, cathedral the donilo. W lo we ko kasi do the do le bado ne ba le apu kwe ne a me we da fraiser kasi do the do ne lo. Do ta le ye kete pya do a thot the blo in ne kasi do the do le bado ne ba we da ne me derner kasi do the do ne lo. Pe pa ha gwa ne ta o do kasi wa pa se da kasi do the do pa he ku he pa ta ta te we da le FDA ne he we da ple le ta go su we da ga si do the de i le re wa u a go ne lo le ta se de lo ki ga de he we da le ti ko da ga ro ro ne ga se ko we da ga si le a kle ne lo na ke ne le ta ge ta kha a pho kho ne ga si do the de i ne ta ga se ko su because a pu ta na ke ne ga si do the de i ne ta ta su a ti ko ba ta ga se ko su Pwa he ku he pa ta ka miti ba ka de ka si do the de a ka si kwa weda ka si takai ne lo. Ka miti ta pa ine ka se te weda le ka si takai ne ka si do the de ine ta ka se ko su CDC mitme le ta ki apoko ne lo. Do ka miti ka se te weda le lo ki ka te le ka si ine ta ka he lo o le wa pele te pula ne lo. Madonna gathi do the de ine ta make he no lo le ne because say ne bodo ne wa gathi do the de ine the gla ki go to a plot pan ni le ke he ne lo gathi do the de ine o de da wa da le ta pa no kha au de ne lo to lo de ba ta ko ne ta ga se su wa da di do le ta pa
but no, a bedo de panelo, bedo pe one in a bakuse go veda de, wa madale, damina de pa, while a bag what weda was so was sat a pado, rib wa madale, rib or usu criticapa, la with it do name like the day little new in law. One a bedo in a bakuse go de, wa madapula, what weda was sal, ola was a pile lot of passive on ill law. But me do neighbor weda cathedral the day did up that to play. Doglene, Burger Hinola, Cathedral the Dale, while all a dark quatre la susa de Passic or Nilo, Dayega Satore dalle, la December a gutter de Nilo. Love me guadle, while Madame put a pa, neither cathedral with Ramu de Pa, nurse the paddle, what they were ballad that was true, clear the bag, cathedral de Paddle de Paddle, what bad tread the palle. I was it don't know a dark seat, daughter day in it. Your chiller that have get her blue and dollar. While her got door at that, did the work don't know a dark cathedral daughter day in her. I was it a water, look a metal packer, a one in law. Cathedral daughter day in it, come in with cathedral color, got drosser, daughter toddler, give it a word as the caido. Come my shallow, where that was so gay to paddle. Come my boo player that was at the moon in law. COVID-19 cathedral the day in it, that do a tall order, that can hear a quit or nail or nagging it at the ma or clear the diva, that can bag what teeth and meet the moo with that, neither a sir you can hear tall with that dog about who play with that, lo, while one in law. While I don't know that COVID-19 cathedral the day in it, that get that glue, our bathing yawella, our men don't know that cathedral the day with a lock in it, don't know on it. I was said to do by where I don't know me back over that is a new law. Now get a new nonny, this a gay war puny. The old tall where that draws serve that any law. The other guinea, what a new nonny, do by where that law as. A sudune kasa weda kolobwe kwa dagi kasa atu a black kasa do no kusuke weda nilo ta aswe da pa ine kaloma kwi weda pe lusi kona ria dwa pu nilo ako ne CDC se ko du o to weda smartphone le ke weda ta poda lo de ka le kwa le do ne weda COVID-19 akithi do the do ine lo ta ko le vi save nilo vi save ine ta ko su weda di do le ne ka shu ho da ta ge ta klu do with the apoya the nil hooty thing ya let check wa weda wala do ne weda kathi do the de ila ta lufu thing ya weda baka de COVID-19 a kathi do the de ini lo no hu thing ya ato weda we save e ne we pair we save dot cdc dot gov ni lo baka se pa pla do ta ge ta klo baka de kathi do the de de pa e pair le pa min do ne wa weda kathi do the de ini lo do but do the thing ya wa go ga de le but that also a clear way glow bless her da di do le wa go ga de ga do ne ba da ka si do the de yi a so le a clear da ga do ne ba da a ka si pe a si ni lo do the ne tha da yi do the ne tha sa le ka si le ta ka to pa on le ba do ne ba wa si ko ni lo ka si do the de yi ne to o wa da le Gamla le ayu yu oga de ba. Kathi do the de ille pwa Lancaster County a hogawa po ine. Kathu de ta se gato de ne lo. Ta ho ne ke gane ta le baga ma ma ne ne. Baga ba pa su pa sa de da le. Ta apa ta re ta kle apa do da pa de do le baga tu we da. Ta cha ra lo a sa ne lo. Ta ho ne baga ba se do the de ka pa no ka sa. Sa. Do pwa le pe e o te pa do pwa agu ga di to do pa ta ka be me kwanda o so si do pwa agu ga te ne su do ha se ta lo le pwa gnyo o ka ti ta ti lo ta le abu do ta lo le pwa ka ka te pa ne lo pa pwa te wo pu ni di to ta sa ra lo a sha ne tho de covid 19 atasa ulata lo ba yo a tho ne do the ne tho sa le ta le bu khu the pa ma or the pa ke le ne lo ye ti khu se ko de we ko le tu ta tu ma ta kle le a ba a ho ne le tu ta ta yi ta ba a po ko ne ma ne wa da but not to not do at the pa ka ge a ko le kle le a ba ne lo ma ha ko de nwi ne me wa da Nui gata de nui le pati ba weda le kwa bata sa hesa lo weda ni lo. Sa to le
ပပဝတ္တဆာအထောလလစက်တင်ဘာတချီခွီသောနေအာဝဒထောဘူတူအာဝဒပဆာအာဝဒတလခီထိုတကရတစီခီဟူကဖဲလတ်ဒီဇင်ဘာရက်သောနေလောဟက်ဆာလောဝဒတကထိုလူကရသစီကဖဲမဟာကောတနွေနေလောတဲ့အီးမေးလ်ဝဒဝဘဝဒဆာဆာလောဒသစီခီမလာကရနေလောလပ်ပူကွေလပ်ပတိဘဝဒလောအလောခီကတနေလပဝဘတဆာဆာလောဝဒသနွေနေဖဲတဆာထောစုဝဒတပတကဘမေဖဲလာဇူလိုင်အသောခီစီနေလောဖဲနေမန်နေဝဒဝဘဝဒဆာဆာလောဝဒရရှိနွေမလာကရနေလောဒေါ်တအားထောဝဒဘတူဝဒလလာAugust ne lo tini nya yi labata ba plan ne wa ba wa ta sa athor ne wa ta kya lwisi khwi ga ta yi man ne wa da wa ba wa ta sa khel lo tini nya yi ne ba pla da wa da o wa da kho kya khwi ga ne lo pa mi kwa le nwi tho ta tri asa a pho kho ne ba pla tho wa da le wa ba wa ta sa sa lo wa da ta so ba ta so ne lo pa mi kwa ga da ge le wa ba wa ta sa la pu kwi ne o daသေကရာခီကဖဲလာဒီဇင်ဘာရဲ့သောနေဒူခေါ်ဝဒဖဲမဟာကောနေဝဘဝဒဆာနေဝတကရာလွိစီခွေကနေလောတနွေညာဤဘွထောဒဆာဟိယသောနေဟဆာလောဝဒဇာနေတဲ့အကတကရာနေလောလေဘဝကိုဗစ် -19 အတဆာနေလောတိုင်ရင်မြေဒအစုကတတဘလလဆာထောဝဒလလာနိုဝင်ဘာခီသောနေလောတဲ့အင်းနေမေတာဟိဟိဘဝဒပွားဒိုမနေလောလောအခုဤအဖို့ခိုးလပွားတထိုတဒွာလပွားချာအသောပွားထောတဆာဟိအသောနေလောတဲ့ဤကမကိထောဝဒပွားဘဝဒဆာအသောတဖိုင်နေကမနေဝဒဝါထောတတဟိဆာလောဝဒဒောဝသီကဆာလောဝဒလနွေလအကဟဲနေလောတနေ냐အေးပွားချလဘဝကိုဗစ် -19 အတဆာနေဘထောတဆာဟိနေဝဒခောစီခူရာတချီတကနဲ့ဘကသဝဒတကသကလီလွိစီခွေကနဲ့မေဝဒပွာလန်ကတ်စတာကောက်တီဟော့ကဘောပေါ်ဒေါ်သစီနွေကနဲ့ဟေဝဒလက်ပွာတဝအူကနဲ့လောတနွေဘတနွေဘဝဒဆာအတပပနော့နဲ့မဟာကောတနွေနဲ့ဟဆာလောဝဒနဲ့လောတအီဆာထောအသလလာအောက်တိုဘာသော်တစီနဲ့လောဒတ်ဝဘဝဒဆာနဲ့အာဝဒထောဘသစီခွေမလာကရတူဝဒလလာဒီဇင်ဘာရဲ့သောဒေါ်ဟက်ဆာလဝဒခီစီနွေမလာကရဖဲမဟာကောတနွေနဲ့လောတနွေညာဤနဲ့အတာဩသနဲ့ဟဲလောပဝဒနဲ့လောဆတ်လအဘတ်ချ်လခီစီနွေဒေါ်ခီစီခွေမလာကရနဲ့လောတအီမနေဝဒတလောဘယောလောစာနေလောတနကင်းနေအိုဒေဒါလတလောဘယောအာဒိနေလောကိုဗစ်တလောဘယောအနောထိုင်နေသေအသစုအလွဲကိုအခုတုန်နေမေဝဒဖဲမှုရဲ့နီလာနိုဝင်ဘာခုသောနေလောတအီကမနေဝဒကပစုတဆုတော့အာနေဒေခီနွေဒီတော်လနောထိုင်ကဟဲဆာလောဝဒအဝေါ်တော့ဟာထောကေဝဒလအလွဲကိုနေလောအခုနဲ့လပ်ဥဒတာဂီတာဘာလပ်ခေါပလိုနေဝဒတာချတတူနေပကဆေမန်ဒီဒဝဒပဟောကဝပူဒဆတဲ့တဖာဒပဟောကဝပူနောထုနောဒတဖာခကနိအတဩသာဂီဝဒနေလောအလောချောဒတနွိညာဤပဩဒတာနာနေလောပသလပတဩသာနေကခကတာဂီအသလပဘဝက်ကိုဗစ် -19 တဆနေခဲလောဆဝဒနေလောတဒုစေကောတမလောအတောပါခစေကောဒတာဆာသိကလာအက္ကသတဖတ်ဒောပရက်လက်တာတဖတ်လေသူတမသကုတလသူလောလူပေါ်ထဝဒတဒောသဒတသောတသောလအဝေနေလောတအေးလသူတထေကြီးထေပါအဖို့ခိုးနေလောလေသူတထေကြီးထေပါအဖို့ခိုးလောတဒောသဒဝဒဒီသောပါစီဒောပါစာပါစုကေသူတအားထောတကြီးအဝလပပတဝကူနေလောဒါပေမဲ့စေကောဝေဒါလတာဆာအတလုခုလုကွယ်တဖစေကောပစေကွာကဒါကေဝေဒါတသုတသောဒပမစကောဒါဒတမလောအက္ဆာတဖာဒိတပကခုအာထောဝေဒါတာအစဒဘဘွာဘကဒါကေဝေဒါတာဥတအစဒဖိုက်စေကောနေလော
လောဘတာဩသဤဟေကေထောဝဒါပလောကဝပုနောထောနောဒွတ်တဖဒောပကမီတီတမလောတဖဒောပလောကဝဖောတဖနေဒီတော့ကစက်လေအတမကစက်လာလေတာခဆုညာဝနေပိုအော်ဒါတဘောဘာရာလောဝဒါလမဟာကောလပဒရဟဲလ်မေရှူနေတကွာကတကီအော်နေလောတကစာထောစုအော်လတနိညာဤဘာခါလတသသိတဖန်နေကပစက်အိုဝဒါလတပူဖလက်လတပါပနောအလောလတတုတသောဖခုနေလောတမသောထောဝဒါရရဟဲလ်မေရှူဤနေအိုဝဒါလonline pe pwa ye tin ni pe covid.linker.ne.gov ne lo do ta lu po thwe le ta lo ba we ta pha me we da ta lo ta klane ga ba o da ta pa pa no we da wa ga o we se we da ye chi mla ga ya le ta lo a pho ko ne lo ta ma we phati ta pha ne ga ba me we da kho ga do su a pha la do phati ta pha ne ကပွာလမဖတ်တီတဖန်နေကဘောဆောစီလာတခုခေါ်ရနေလောဒေါ်ပွာလလေပွာဒတဖန်နေကဘစီနောဝဒလာအလောစီနောလေဒါထဲလေမလောတာအော်ဒတတီတဖာဒေါ်လေလတဟာလောမေတမေကဘမေတရီလောသလပူဖလေဒတစုခာနေလောပွာတကဘတကနေကဘပတကဘမေထောဘောလောဖဲအဝဲသိတိုလအလောစီနောဘာနေလောဒေါ်ဆက်ကစားတဖန်နေကဘာပတူဝေဒါတသသိစာတော်လေနရဒတိလူချီယမနိဟာခေါ်နေလောဒေါ်ကဘာပေဝေဒါအဆက်နေတချီတနရီဟာခေါ်နေလောဆက်ကစားတဖိုက်အင်းနေမီအဒေါ်ဆဝေဒါအော်တဖာလဘမလောဝေဒါနေကဘာမီဝေဒါလေတချီတနရီဟာခေါ်နေလောဆက်ကစားတဖိုက်အင်းနေမီအဒေါ်ဆဝေဒါစစ်တဖန်နေကပမေဝလာလေချီတနရီအလော့ခီတော့ကပလူပေါ်ထွေဝဒါကော့ဆက်အတပ်လနေလောတက်လပပလဝဒါဒရဟဲမေရွှေအင်းနေဒီတော့တော့ပကမာကယောလဝဒါဝိုင်းရပ်အတချာရလာအတနေလောပလဝဒါလေပဟောကဝပူတမစကုနေလောပတကဘမေဝန်တောက်ဆူဆီတဲ့ပွားအကူကတေနဆူဒေါ်ဒေါ်သဒနက်နောကဆတ်ကေအခုနဲ့ဟာဆက်စီသပ်လမေဝဒါဟာဆက်တလောလဘညောကတိဟာဆက်တတိလတလအဘူဒေါ်ဟာဆက်တလောလဘကရခောင်းနေလောဖန်တနခွေဝဒါတပလောပဒေါ်တဖိုင်ပါနေတမေထဲနနောကဆတ်တကလည်းနပလနတလတလောဘယနမေစကောပွာလမနေဝဒါပွာအဂူကအိုဒတအချူအကလေအတကြီးကတလဘယနဟိဖိုခေါ်ဖို့တဖပွာလနဲ့အော်တဖနတကောတဖပွာလမတကောဒနဒနာတဖတော့ပွာအကူရလန်တသိညာပါတဖစစ်ကောနေလောနတအဲ့တော့ဟီမူဒါလမေဝပွာလဆောဝေတဝရအတဆာအခိုင်စုပွာအကူကဘာနေလောလဘူတောကြီးအဖေါ်ခိုးနေလတာဒေါ်ဒဒလောအသနေမလတ်မာရှာလောဝဒါကိုဗစ် -19 အတဆာရလောအသဒေါ်မဘဒိုဘာဂါစေကောဝဒါဖလူးအတဆာရလောအသဆာလောဝစေကောနေလောလဘနောထောနောဒွအလခိကတဲနေတပပလာဝဒါလဖလူးနေအတဥတတနိညာဤနေစရဝဘာဝဒါစရဝဒါနေတဲ့ညောညူလပူကွေအနီတဖန်နေလောဖဲလန်ကတ်စတာကောင်တီဟော့ဂဝါပူဒေါ်နဘရာစကာဒေါ်ဘေးအင်းနေလောအဒိုနမီတဒိုနေဝဲတဲ့ဘာဝဒါတချက်ဖလူကတိတဲ့ဘာနေတဆကတော်တဆက်ခီတဲ့ဘာတအီမီဝဲဒါတဆကတော်လအရီဒိုလန်ကဒိုနေဘာဝဒါကတိချိန်နော်အင်းနေလောဖလူကတိချိန်နေကဒေါ်သဒနာဒေါ်ကမဆနာဒီတော့ကမဆာလောဝဒတအိုချူကလေအတရတကလေအတပိတမကလောဆာစေကောဝဒနေလောတအိုချူကလေဝဲကလိုဟေဝဒလောဘကဒိုနေဝဒဖလူကတိချက်ဤကောဂဒေဖဲပပွားတဝပူနေလောစာထောလသနိခူလာဒောသနိစုအဖောခိုနေလောထဲဒါထဲနကောတသေစဖကတော့ဖဲလော်တဲဆိုနော်ကြီးလွိဝခီလွိလွိတဲခေါ်ဝါဟူရဲတော့နလက်ကွာပါဖဲပွာရသနေ health.linker.ne.gov တကေတအုစုအခလေဝဲကလို
กำลังตาโอชูอคลีเวกลูอเวดเนโอเวดาเพ30 O Street นี่หรอดอปกติเวลาเพคริสต์มาสตอนนี้ดอนี่ทอดตอนตอนนี้นี่หรอยาดอกเตดอกดับลอนี่สิบหรือบ้าปวนเลยมาทัวเวดาตาดอสเดอจะพานี่หรอที่ตอดอกดอสเดอหรอเวดาตาชาไวรัสอาตาชาตื้อตระหรออาทออาตาตะเกลือปูกิสากอนุยนี่หรอลลอชอชอได้แพ้Thanksgiving and the blame lo di do direct they were so ne lo patulo weda ta lo ba yo ta pha yi ta ko ta ko ta pha yi tho tho lo lo weda do to me ke ha ta no mi ba ne lo and ta ne a ko a pho ko ne kle le pa khu tho le pa ga ma o ta pha ne do pa khu tho le pa ga do ta do lo pa no ka sa ta da pa pa to wa wa ne lo ta ka so le a mu neปนอกินอดวัดตะพานิตะอุตสานิแฮกิทอเวดาเลอปะตามาพอคนเนลอตะดอตะเดลอปะสะเลอตุดาดอตะเดลอปะสะเลอปะลุปอทอเวดาตะดอตะเดลอตะตะพานิอัมมัดตะกิเนลอมะเนเวดาปะตะอุตสายคากะนิอีโอเวดาเลบับลอบาดาเนลอปะมาสะกุตะเลปะปวาตะวะอกอดอပမဒအီလော့ချောလပတာအချူကလီအတာရတာကလေတဖာအဝဒလော့ချောနေတဲ့ပွာလအတလူပေါ်ထွေဒတာဒတ်ဒလော့သတဖာနေလောလော့လော့ချောချောဒလက်တနိညာဤပကမလာကပဝဒနိစဘလေဤနေဒီစောလပကမဆေဒပွာလပဲအော်တဖာကပူဖလေဝဲအဝဒကအချူကလေဝနေလောပန်လပွေတာအခါလနဲ့ခေပွာတာအဝေါ်နေပတာကဘမဲတော့မတော့မနောမခတာလနဲ့ကပွေအတဖတသိဖဲအသိနေတကေတော့မနောမခတာလနဲ့ကပွေအတဖတော့စေကွာခီဘလောတော့စေကွာခီဘလောပဟောကဝပူကလတဖအဖလအဝသိအော်တော့တာလနဲ့ကလေဟိနေလအဝသက်လာမေတ္တမေကရှင်နာလေဟိစကနိလနိဟိဖောခဖောမေဘသမဝဒတိတော်လူလာထုသနုနောကောလပဝပပဝမဝဒသေပါနေတဏိညာဤနေပကမဝဒပကဒုဩထဝဒတကွေလပစုလပကစနေပလပေအောတဖာမေတ္တမေပကဒုဩထဝဒတဝအာတပနေတဖာမေတ္တမေဒုတေထောဒတသေစုခောဘလပမောသေတဖဒောမေတမေပကပပလာထောဝဒပွာလအတဂိတဝတဖလဟကေထောတလတနိညာဤတအီမေဝတအဂေလကေထောတလပလလိနေနောတလအရဒိုတဖလပကောဒေအဝနေပကဘကွာလောဝဒပတအုချုအကလေလခုနောတပန်နေလောပတချမောချမတဖနေလောပကောကဒနေအိုဝဒဒတချုံမချုံမလဘအခိတဖာဒတူဘဝဒလသဘာဒိုဘာထေတဖာအခွနေလန်ဟိဖိုခောဖောပူနေနမိချိဘဝဒလဘနာအိုဒတဆုအင်းနေသအင်းနေတူဘလတတဘဘလဘဒတပ်ချုံမချုံမဒါအိုဒတဆုဘဖောသဘာဖောကလေဒတာဖဲအတဘအသတဘာဝဘာသာဘာတဖာနေကောဘာနကစီတရမေတ္တမေလောကဝဘုဒ္ဓအုချုအခေတဖာဒီတော်လကတေသကိုလကခုကလမဆဝဒဒီလနေလောပကပသုပသတာလပမအောသေတော်အကေဘလူတဖာနေလောအခုနေပကဘောထောတာမေတ္တမေပကဟလုခုလုကွေလတဟလုဘောကဝဘုဒ္ဓဟလုကွေလောတဖာပကဟကွာကောဝဒပတာဥစ္စာခကနိဤပမုခုကလီသောကကလမကေကပတာဥစ္စာခကနိဤနေလောဒောပကဟလုကွဲကွာဝဒပွာလမဂေမဝဝဒအဟိတဖလမိဥမိတမိဘလခြားဖို့ကဖုလောဒောပကလေကွာစံဝတလအဝသေမဂိမဝဝဒလအဝသေအဟိတဖဒောသုဝေတကချေကတအာအလအဝသေအဟိဝနေလောခောပလဝဒလတမလကပဝဒနိစဘလေအိနေကပူဖလေအဝဒော
ดอกระเถอเนสู้ถึงเนสะอาอาอวอเลยตนี่ใหญ่กันเนอวอตาเล็บกับบ้ามาหลอดดิเนปวยเล็บเออจะพานเนก็เดตัสุพีสัญญดอปกมาลากับปอบ้านนิสเบลลันนี่เลิกแฮอีเนหรอแล้วคิดก็ได้ตนี่ใหญ่เอตาเล็บกับชอตเลวดาเลตาก็สอบผู้กลัวตนุบ้าตนุอีเนปกับสอบตเลวดาเลไม่เย็นอีเนสู้มุขินีเนหรอดอแพนเนปกโอเดตาปาพลาบากาเดอโควิด19อัตาหลอบายูอันโนทุแพมุคีนีอัตากซอพุโกอินเนหลออีกเมวดาคีนุตาติสภากตอนเนหลอนุละกะเฮอินเนปดโอเดตากซอพุโกบานเนหลอตนาเกเนปกโอกตอซะบากาเลตามิเฮเกทอซะตะพาเซกอนเนหลอดันนุ่ยละก็เหตุวัดานี้ปกษาทอมาวัดาตักสอบผู้กบแพมุขินีแต่อีกไม่วัดสุกตะตบลอแพมุขินีลาดิสเซมเบอร์คิชิคุยตอนนี้ล่ะปกษามาทอดทอเดเปอร์กับลิปปับดัชบอร์ดเลือดตักตัววัดาและตักสอบตะปาปกษามาทอดทอวัดาก่อมือนี้เดตัวเว็บทอดแพคริสต์มาสทอดเดนี่ทอดทอดทอดนี่ล่ะแค่ยี่มีเวลามากระตือเกี่ยวได้เวคมีอย่างเกลเลเปรอัตราหลอผู้กูเลือบปวดตัวปูบ้าขาดโควิด19นี่หรอแพ้อัตราหลอผู้กูวิอัศกระตอกบลอเดอุดอตาสีกว่าสิเซผู้กูอัตราเขวตายาเลือบปวดเธอได้กระสอดผ้าอวอร์ดตาตะกรุดที่ออกบ้านนี่หรอในมีอุดอตาสีกว่าจะมีลาลาบ้าขาดตอนนี้อีตาราหลอผู้โกมีดมีตาเกบ้าขาดโควิด19จะมีลาลาเนวิทาสุกุลอเตโซซูลิงค์แลนคัสเตอร์ฮอกวอร์ตาอสุโอเคลเอเวกลัวอลอเตโซนอริบ้าขาดโควิด19อัตราสันนิษฐานเกลอเตโซนอริเมเวดาลวิวาคีลุลุยเตขอว่าคือดอโอเวลเลอร์ปวดตัวผู้อักเลือกลูกุกลูเดนี่หรอแพ้แต่อสูคลเวกลูอปวามาตาโพซิเซอร์นาลอเตสุอาคาเตบ้าออบัคคาดอกลูเลนกตูออดอเอาเวกับลาเซนีนาปวามาตาโพเลอักกตุนกลูเมเตเมตากคืนีนาปวดเตกลูทีนีนาตาเลกมาเซนาอวอนี่หรอคือที่นี่เสกอตากีตากโลหะทอลอล็อกกิกเตอร์แพ้เวลิงเคอร์ตากอเซเวดาโควิด19อปวายะตะเนแพ้โควิด19.linker.ne.gov ตะเกตากีตากโลละอโอเวแพ้ปวายะตะเนเยปูโอเวดาเลกลูอากโลคอพลอ Google ตากโลทีอะตะเนแพ้ปวายะตะเนอลุนิหลอคือเธอกลูละโอพลาตะพาแพ้ translate this pageအခုတော်ဝဲဤအဖောက်လာဖဲပွားရတဲ့နေအဖောက်ခုအထွဲ့တခေါ်တကေပွားရတဲ့နေဤအိုစစ်ကော်တော်တောက်စုအိုကလေအတန်းနဲ့ကလေတော်တာဂေတာကလိုအရေတို့အကူအကာတဖလအဘတာကလိုတီအော်အိုဘယ်လ PDF နေလော